မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့အခက်အသက်ချင်းလုပ်ကြအောင်အခက်အသက်ချင်းလုပ်တဲ့အခါကိုသုံးတဲ့တစားပလာတွေရဲ့အခေါ်အဝါတွေကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲဆိုတာကိုကျွန်တော်ကြည့်အောင်ပထမဆုံးအနေနဲ့အင်ဂျီချော်ဇက် washing machine အင်ဂျီချော်ဇက်သို့မဟုတ်အဝတ်ချော်ဇက် washing machine တမြင့်စေ broom B R O O M broom room ကိုမှတ်ထားပါ beat လုံးထလိုက် broom တမျက်စေနောက်တစ်ခုကတော့ dustpan ဆိုတာကတော့ဒီဂေါ်ပြားလို့ခေါ်လာတော့မသိဘူးမြန်မာလိုကတော့ dustpan ဂေါ်ပြားရေမြုပ်လို့ပြောရမလားဒီပကံတွေပါတယ်ဆေးတဲ့အခါမှာလဲတောင်းတယ်ဒီလူဟာမျိုးတော့အများစွာရှိပါတယ်ဒီ sponge တွေအများကြီးရှိပါတယ်ခြုံပြီးပြောရင်သူရဲ့အခြေခံကတော့ sponge ပေါ့ cleaning cloth တင်ချင်လို့တဲ့ပိစာ cleaning cloth ဒီဟာကတော့ရေပုံ bucket ရေပုံ bucket ဒီကတော့ကျမ်းပြိုတိုက်တဲ့ဟာ mop ကျမ်းပြိုတိုက်တဲ့ဟာ mop ဒါကတော့တင်ချင်းပါတယ်လုံးမယ်အင်တာရပါတယ်ဆေးမယ် rubber gloves အခန်းထဲမှာဖုံတွေရှိတယ်အဲ့ဒါကိုဘယ်လိုလုပ်မလဲကျွန်တော်လှေးလို့လည်းမရဘူးတုပ်လို့လည်းမရဘူးစနေစုံမယ်အဲ့ဒါကို vacuum cleaner ဖုံစုပ်စက်ကို vacuum cleaner အမြဲတမ်းသုံးနေကြပူရင်လေးသုံးတယ်ထမင်းစားပြီးလေးသုံးတယ်ရေဆိုရီလေးသုံးတယ်ဗာလဲ tissue no tissue လို့မထွက်ပါနဲ့ tissue အပေါ်ထပ်ပြီးအောက်တက်ပါ tissue no tissue ကျွန်တော်တို့တစ်ခါအခန်းထဲမှာအနက်နန်တန်းအဲ့အနက်တော့အနက်မှုအောင်ဆိုပြီးတော့ဒီစေးတွေပြန်တယ်အရာကွေးမှာဆိုလို့ရှိရင်ဒီအရာကွေးမှာတော့ပြီးတော့ဟိုအနက်တွေပြန်တယ်အဲ့ဒါကိုလေတက်ချင်းလောက်တာပေါ့ spray cleaner လေတက်ချင်းပြန်စေပေါ့ spray cleaner နောက်တစ်ခုကတော့ကျွန်တော်အမိုက်ဆိုရင်လေးထင်မယ်သုံးလို့မရဘူးဆိုရင်လေးထင်မယ်မကောင်းတာလည်းဆိုရင်လေးထင်မယ်အဲ့ဒါပါလေအမိုက်ပုံသုံးပုံအမိုက်တောင်းအဲ့ဒါကိုအင်္ဂလိပ်လိုဒီအများကြီးခေါ်တာရှိပါဒါမဲ့ဒီမှာကျတော့ garbage can Okay,ဒီနေ့တော့ဒီလောက်ပါပဲကျွန်တော်လေးအခက်အသက်ချင်းသွားလောက်လိုက်အောင်မယ် Bye bye. If you liking this video, please don't forget to thumbs up. See you next video. Bye. ကျွန်တော်ရဲ့ဒီ video အောက်မှာဒီ link လေးချပေးထားပါမယ်ကျွန်တော်ရဲ့ YouTube ကိုလည်းတွားပြီးတော့ subscribe လုပ်ဖို့တောင်းဆိုချင်ပါတယ် Bye bye. Washing machine, broom, dustpan, sponge, cleaning cloth, bucket, mop, rubber gloves, vacuum cleaner, tissue, spray cleaner, garbage can.